ဒီနေ့မှာတော့ကာလီယူဆာတွေအတွက် VPN မလိုဘဲနဲ့ဘလို့သုံးကြမလဲဆိုတာလေးကိုဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကိုသေချာကြည့်ပေးပါဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube Channel လေးကိုsubscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားနိုင်ပါတယ်ဆိုတော့ကျွန်တော်ရဲ့ YouTube channel လေးဖြစ်ပါတယ်ဒါเนาะဒီမှာကျွန်တော်တို့ video ဆိုတဲ့နေရာကနေပြီးတော့ဒီ channel တစ်ခုလုံးမှာတင်ထားသမျှ video တွေကိုပြန်လည်ကြည့်ရှုနိုင်ပါတယ်အဲ live channel နေပြီးတော့ကျွန်တော်တို့လုပ်ခဲ့တဲ့ live လေးတွေကိုပြန်ကြည့်နိုင်ပါတယ် playlist ဆိုတဲ့နေရာမှာသက်ဆိုင်ရာ channel အလိုက်စုစည်းပေးထားတဲ့အကြောင်းအရာတွေကိုတပေါင်းတစ်စီးတည်းမြင်နိုင်မှာဖြစ်ပါတယ်okay ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ရဲ့ blog လေးဖြစ်ပါတယ် browser ရဲ့ address bar မှာ kiminyu.com ဆိုပြီးတော့ရိုက်ထည့်လိုက်တာ ਨੇ ဒီစာမျက်နှာလေးကိုရောက်လာမှာဖြစ်ပြီးတော့ဒါတွေအသုံးပြုဖို့အတွက် VPN မလိုပါဘူးအဲ့တော့ဒီနေရာလေးကနေပြီးတော့လေအကြောင်းအရာတွေကိုလာရောက်ဖတ်ရှုလို့ရတယ်လို့ဒီမှာကျွန်တော်အစားအသောက်ပတ်သက်တဲ့ information တွေတင်နေတဲ့ပတ်သက်တဲ့အချက်အလက်တွေနဲ့အခြားသက်ဆိုင်ရာအချက်အလက်တွေအများကြီးတင်ပေးထားတာကိုတွေ့ရမှာဖြစ်ပါတယ်။ဆိုတော့ကြော်ညာလေးပြပြီဆိုရင်ကျွန်တော်တို့ကာလီမှာ VPN မလိုဘဲနဲ့ဘလို့သုံးကြမလဲဆိုတာလေးကိုစက်ကြည့်ကြရအောင်ပါ။ Okay ဒါကတော့အလုံးတည်ပါတယ်။ကာလီ Linux ရဲ့ default version ဖြစ်ပါတယ်။နော်။အဲ့တော့ကျွန်တော် terminal ကနေပြီးတော့ပဲ browser လေးတွေဖွင့်ပြမယ်။ Google Chrome ဆိုပြီးရိုက်လိုက်မယ်။ဒါတော့ကျွန်တော် Chrome browser တင်ထားလို့ပေါ့နော်။အဲ့တော့ဒီနေရာလေးမှာကျွန်တော်က connection ရှိနေမရှိနေကိုနေပါပေါ့နော် google.com ဆိုပြီးဖွင့်ပြတယ်ရှိပါတယ်သို့တော့နော် facebook ကိုရှာကြည့်မယ်နော် google search မှာရှာလို့ရတယ်အဲ့တော့ကျွန်တော်အဲ့ဒါကို facebook.com ဆိုပြီးတားကြည့်မယ်နော်ဆိုရင်တော့ကြည့်အောင်ဒါ google search မှာရှာလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ google အလုပ်လုပ်တယ်okay เนาะ google search အကုန်လုံးအဆင်ပြေတယ်เนาะသို့တော့ကျွန်တော် facebook.com သွားတဲ့ချိန်မှာတော့အဆင်မပြေတော့ဘူးဒါတော့အားလုံးသိပါတယ်ပြဿနာပါเนาะအဲ့တော့ဒါကကျွန်တော်တို့ google chrome browser မှာစမ်းပြတာပါဟုတ်ပြီเนาะဆိုတော့ဒီတစ်ခါကျွန်တော် firefox browser မှာစမ်းပြပါ okay ဆိုတော့ firefox မှာလည်းခုနလိုပဲgoogle.com ဆိုပြီးတာကြည့်မယ်เนาะအဲ့တော့ connection နည်းနည်းလေးလေးနေလို့ကြာတာပဲရှိပါတယ်သွားလို့ရပါတယ်เนาะ connection လေးတာတော့ကျွန်တော်ရဲ့လောလောဆယ်မှာလက်ရှိမှာ line မကောင်းဖြစ်နေလို့ပေါ့เนาะဆိုတော့ facebook.com တာကြည့်မယ်ဆိုရင်မလဲเนาะလဲနေတာနေမတက်တော့ပါဒါလည်းအားလုံးသိပါတယ်အဲ့တော့ဒီပြဿနာကိုပဲကျွန်တော်တို့ကအပြေရှားပြီးတော့ကြော်လွှားကြမှာဖြစ်ပါတယ်ဆိုတော့ပထမအဦးဆုံးเนาะကျွန်တော်တို့ဘာလုပ်ဖို့လိုမလဲဆိုတော့เนาะဒီမှာအဲ့တော့ sudo apt install tor ပေါ့နော် tor ရဲ့ p r o x y c h a i n s proxy chain ဒီနှစ်ခုကို install လုပ်ထားဖို့လိုအပ်ပါတယ် sudo password လေးထည့်လိုက်ပြီဆိုရင်တော့ဒါ install လုပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ install လုပ်ကြည့်တာဖြစ်တဲ့အတွက်ပြဿနာမရှိပါဘူးနော်အဲ့တော့နောက်တစ်ခုကြည့်အောင်နောက်တစ်ခုကဘာလဲဆိုတော့နော်ဒီ proxy chain အတွက်လိုအပ်တဲ့configuration လေးတွေကိုပြင်ဖို့လိုပါတယ်အဲ့တော့ sudo ဆိုပြီးတော့မှာ nano no nano เนาะ etc proxy chain.configuration ပေါ့เนาะ nano မသုံးကြင်လဲမိမိတို့နှစ်သက်ရာ text editor ကိုသုံးလို့ရပါတယ်เนาะ etc ထဲမှာရှိတဲ့ proxy chains for.configuration conf file ကိုပြင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ default အားဖြင့်သူပေးထားတာက strict chain ဖြစ်နေတယ်ပေါ့เนาะအဲ့တော့တချို့သော connection တွေမှာတော့ strict chain ကပိုကောင်းနေပိုကောင်းတာကိုတွေ့ရတယ်ပေါ့เนาะသို့တော့ကိုရဲ့ဒီအခြေအနေနဲ့လိုင်ရောညီထွေဖြစ်အောင်ကိုဘာသာကိုရွေးချယ်သုံးရမယ်ပေါ့နော်အဲ့တော့ default အားဖြင့်က strict chain ကိုပေးထားတယ်ကျွန်တော် strict chain ကို and comment လေးလုပ်လိုက်မယ်နော် strict chain နဲ့တချို့သော ISP တွေနဲ့နော်သုံးတဲ့အခါမှာဒီ strict chain ကပိုအဆင်ပြေတာကိုတွေ့ရတယ်ပေါ့နော်ထားပါတော့အဲ့တော့ဒီနှစ်ခုကိုအလဲအလှယ်လုပ်ပြီးသုံးလို့ရတယ်တစ်ခုဖွင့်ရင်တစ်ခုပိတ်လိုက်ရုံပဲနော်အဲ့တော့ဒီကောင်ကိုဖွင့်လိုက်ကျွန်တော်တို့ dynamic chain ကိုရွေးလိုက်မယ်ဘာလို့လဲဆိုတော့ dead browser တွေကို skip လုပ်ပြီးတဲ့ feature ပါလို့ပေါ့နော် okay
ဆိုတော့ပြီးရင်ကျွန်တော်တို့အောက်ကိုနည်းနည်းကြည့်မယ်ဆက်ကြည့်အောင်ဆိုတော့เนาะအဲ့တော့ဒီနေရာလေးကိုတတိထားမယ် proxy DNS ဆိုတဲ့ဟာလေးကရှေ့မှာ comment ဒီ hash sign လေးရှိနေရင်ဖယ်ပြရเนาะအဲ့တော့မရှိနေရင်တော့အဆင်ပြေပါတယ်ပြင်စရာမလိုဘူးအောက်ဆုံးကိုဆက်ဆွဲမယ် k အောက်ဆုံးမှာကြည့်အောင်เนาะအဲ့တော့အောက်ဆုံးမှာဒီမှာ sock for address ကိုတွေ့ရတယ်သို့တော့ sock file address ကိုမတွေ့ရပါဘူးအဲ့တော့ software နဲ့ software က http နဲ့ https ဆိုရင် https ကပိုကောင်းတယ်လို့ပဲပေါ့နော် soft file ကပိုကောင်းတယ်အဲ့တော့ကျွန်တော်ဒီမှာ copy selection copy ယူလိုက်မယ်ပြီးတော့ဒီနေရာလေးမှာ right click ထပ်လုပ်ပြီး paste clip on နဲ့ထပ် paste လုပ်လိုက်ပြီးတော့ကျွန်တော်ဒီဘက်ကိုဆွဲလာမယ် for ကိုဖြတ်ပြီးတော့မှ file ဆိုပြီးတော့ပြင်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့လိုအပ်တဲ့ဟာလေးပြင်ဆင်ပြီးသွားပြီဖြစ်ပါတယ်အဲ့တော့ keyboard ကနေ control ရဲ့ x ရဲ့တွဲနှိပ်လိုက်မယ်ဆိုရင်စိတ်မလားလို့မေးပါတယ်စိတ်မယ်ဆိုတော့ yes y ပါအဲ့တော့ file name မချိန်တာဖြစ်တဲ့အတွက်ဒီတိုင်းလေးပဲ enter လိုက်ပါတယ်เนาะ control x y enter တာပါเนาะတဆင့်စီသွားတာဟုတ်ပြီအဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်တို့က configuration file လေးကိုပြင်လို့ပြီးသွားပါပြီအဲ့တော့ configuration ပြင်ပြီးသွားပြီဆိုတော့เนาะအရင်ဆုံးကျွန်တော်တို့ firewall rule တွေဘာညာတွေရှိနေခဲ့ရင်အဆင်ပြေအောင်လို့ sudo systemctl system controller ကနေပြီးတော့เนาะ enable enable လုပ်လိုက်ပါမယ် tor.service เนาะ tor service ကို firewall rule မှာเนาะဒီလက်ခံပေးလိုက်တာပေါ့เนาะ okay ဒါဆိုရင်ကျွန်တော်တို့အဲ tor service ကိုသုံးဖို့အသင့်ဖြစ်နေပါပြီအဲ့တော့အသင်းဖြစ်နေပြီဆိုတော့နည်းနည်းလေးစမ်းကြည့်အောင်နော်ဘယ်လိုစမ်းမလဲအဲ့တော့ကျွန်တော်က root terminal နဲ့တုံးထားတာမဟုတ်သေးတဲ့အတွက် sudo command ထည့်ရိုက်နေရမှာဖြစ်ပါတယ်နော်အဲ့တော့ sudo servinc service.start နော်အဲ့တော့ dot service ကို start လုပ်ပြီးဖို့လိုပါတယ် okay ဒါဆိုရင် dot service က start ဖြစ်သွားပါပြီအဲ့တော့ sudo sudo servinc နော်service.status status เนาะ status ဖွင့်ကြည့်မယ်ဆိုရင်ဒီမှာ active ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်เนาะ active ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ် control c နဲ့ဒီထက်ပြန်ထွက်လို့ရအောင်ဟုတ်ပြီเนาะအဲ့တော့သူက active ဖြစ်နေရယ် okay စင်ပြေသွားပြီပေါ့เนาะဒါဆိုရင်ကျွန်တော်တို့ကတုံးလို့ရနေပြီဖြစ်ပါတယ်အဲ့တော့ဘယ် browser ကိုတုံးမလဲပေါ့เนาะကျွန်တော်တို့ကတခြား browser တွင်းထားတာမရှိဘူး firefox ပဲရှိတယ်ဆိုလဲ firefox ပဲတုံးလို့ရပါတယ်အဲ့တော့ဘာနဲ့တွဲတုံးအောင်လဲဆိုတော့ pro HYCHINS နော် proxy chain နဲ့တွဲသုံးပါမယ် FIRE FOX Firefox ပေါ့နော်အဲ့ proxy chain Firefox ဆိုရင် Firefox browser ပေါ်လာပါလိမ့်မယ်အဲ့တော့အဲ့မှာခုနကတော့ဝင်လို့မရခဲ့တဲ့နော် facebook.com facebook.com ပတ်ကြည့်အောင်ပါနော်အဲ့တော့ဒီမှာတော့ကျွန်တော်က connection လေးနေတာရောနောက်ပြီးတော့ proxy chain ကနေပြီးတော့နော်ဒီ proxy server တွေကနေတဆင်းစီသွားရတာဖြစ်တဲ့အတွက်ရောပေါ့နော်နည်းနည်းလေးတော့ကြာပါမယ်သို့တော့အလုပ်ဖြစ်ပါတယ်နော်ဆိုတော့ခဏစောင့်ကြည့်အောင်ပါအဲ့တော့ဒီမှာတော့မိုးတွေရွာပြီးတော့ဗောနော် line လေးတော်တော်လေးကျသွားတဲ့အချိန်မှာကျွန်တော်ကဒီ video file လေးလုတ်လိုက်တလို့ဖြစ်သွားတာပါပုံမှန်ဆိုရင်တော့ဒီထက်မြန်ပါတယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့ URL တက်လာပါပြီခဏလေးစောင့်ကြည့်ပါ okay ဒီမှာ login စာမျက်နှာကိုရောက်လာပါပြီနော်ဒါဆိုရင်ကျွန်တော်တို့က Facebook ကို VPN မှမလိုဘဲနဲ့ Kali Linux မှာတုံးလို့ရသွားပြီဖြစ်ပါ